ဝေးသရီဝေါ်လက်လို့ပြောလိုက်ပြီးဆိုတာနဲ့ပါဒမဆိုပြင်းပြတာကတော်ဘလော့ချိန်ပေါ်မှာတိဆောက်ထားတဲ့တော်ကီဘာတော်ဟပ်ဒါကိုအရေးဆုံးပြင်းပြကြပါတယ်။ဘာကြောင့်လဲဆိုရင်နေ့စဉ်နဲ့အမျှကျွန်တော်တို့တွေကတယ်လီဂရမ်ရဲ့မီနီအက်ပေါ်မှာတိဆောက်ထားတဲ့တပ်တူအန်ဂိတ်တွေကိုဆော့တဲ့ဒီဂိတ်ကနေပြီးတော့အဲဒရော့ပေးတဲ့အခါမှာလက်ခံဖို့အတွက်တော်ဘလော့ချိန်ပေါ်မှာတိဆောက်ထား
ဆိုရင်တခြားသော blockchain တွေပေါ်မှာပဲသူအလုပ်လုပ်ပါတယ်အခုနောက်ပိုင်းမှာသူဒီ top blockchain ကိုပါ support ပေးလာခြင်းပဲဖြစ်ပါတယ် top blockchain ကိုပါ support ပေးလာတာအပြင်ကိုမှ top wallet တွေနဲ့ချိတ်ဆက်တဲ့အခါမှာဆိုရင်လည်းပဲသူဒီအကူအညီဖြစ်တဲ့အထောက်အကူဖြစ်ပါတယ်ဆိုတော့အခုဒီ Telegram ရဲ့ mini app ပေါ်မှာတိဆောက်ထားတဲ့ Web3 wallet တစ်ခုခုနဲ့ချိတ်ပါဆိုရင်Torkeeper, Torhat အပြင်ကိုမှအခုထပ်ဆက်ပြီးတော့ SafePal ကိုပါချိတ်လို့ရပါတယ် SafePal မှာမဟုတ်ပါဘူးတခြားသော Web3 wallet တွေလည်းပဲအများကြီးရှိပါတယ်ဒီအကြောင်းအရာကိုဒီ video မှာကျွန်တော်လေ့လာမိသလောက်မျှဝေပေးမှာဖြစ်ပါတယ်ခင်ဗျာအခုကျွန်တော်ရောက်ရှိနေတာဒီ browser ကိုရောက်ရှိနေခြင်းပဲဖြစ်ပါတယ် browser ကအရင်တုန်းကဆိုရင်ကျွန်တော် Chrome ကိုအသုံးပြုတယ်ပေါ့နော်ဒါပေမဲ့အခုနောက်ပိုင်းမှာ ARC browser ကိုကျွန်တော်အသုံးပြုပါတယ်အဲ့ဒီ ARC browser ကနေပြီးတော့ဒီအပောင်းလင်းရှိပါတယ်ဒီအပောင်းကိုနေပြီးတော့ဒီ search ကနေပြီး ton.block.tor ပေါ့နော် win3 space wallet ဆိုပြီးတော့ဒီအလေးပဲရှာပါပြီးသွားပြီဆိုရင်လည်းဒီနေရာမှာ browse for me ဆိုပြီးတော့ရှိပါတယ်ဒါကိုနေလိုက်ပါဒီလိုနေလိုက်တဲ့အခါမှာအခုလိုမျိုးစံခရင်ကိုတွေ့မြင်ရမှာဖြစ်ပါတယ်အခုလိုမျိုးစံခရင်မှာမှသူဒီ AI နဲ့ရှာထားပါတယ်ဗောနော်အဲ့ဒီ AI နဲ့ရှာပြီးတော့ရရှိလာတဲ့အချက်လက်တွေကို summarize လုပ်ပြီးတော့ကျွန်တော်တို့ကိုပြန်လည်ပြီးတော့ပြပေးထားခြင်းပဲဖြစ်ပါတယ်အဲ့ဒီအခါမှာပထမဆုံးမြင်ရတာကခုနပြောတဲ့အတိုင်းပဲ Torkeeper ကိုအရင်မြင်ရတယ်ပြီးဝိုင်းရဲ့ Torhub ကိုမြင်ရတယ်နောက်တော့ဒီ Telegram ရဲ့ wallet ဖြစ်တဲ့Telegram wallet ပေါ့နော်ဒါကိုအရင်မြင်ရပါတယ်ဒါတွေကိုအရင်မြင်ပြီးမှသာလေနောက်တော့ဒီမှာတော်ရဲ့ wallet ဖြစ်တယ်ပြီးတော့မှ bigit wallet နောက် mindor wallet torkeeper စသဖြင့်ဒါတွေကိုမြင်ရပါတယ်ပြီးရရင် key feature အနေနဲ့စသဖြင့်ဒီနေရာမှာဒါတွေသုံးလို့ရပါတယ်ဆိုပြီးတော့ပြောထားပါတယ်ပေါ့နော်တခြားသော win3 wallet တွေဖြစ်တယ်ဒီနေရာမှာကျွန်တော်တို့ ਨੇ နည်းနည်းစိမ့်နေတာက trust wallet တွေပေါ့နော်အဲ့ဒီ trust wallet ကဒီ Binance ကနေပြီးတော့သူပြန်ဝယ်ထားတယ်ပေါ့နော်ဆိုတော့ Binance ကနေပိုင်းတယ်လို့ပြောလို့ရတယ်စသဖြင့်ဒါလေးတွေရှိပါတယ်ဒါဒီ tor wallet တော်ပေါ်မှာတိဆောက်တာနဲ့ Web3 wallet လို့ပြောလိုက်ပြီဆိုတာနဲ့ဒီလိုမျိုးရှာဖွေလို့ရပါတယ်အဲ့ဒီထဲကမှမှာ SafePal ကတော့မပါနေဘူးပေါ့เนาะအဲ့တော့မပါနေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော် Chrome ကိုတစ်ချက်ဖွင့်လိုက်ပါမယ်ဒီ Chrome ကိုဖွင့်ပြီးတော့အဲ့ဒီ Chrome ကနေပြီးတော့အပေါ်ကဒီ box ကနေပြီးတော့ပေါ့เนาะ git jams ဆိုပြီးတော့ရှာလိုက်ပါမယ်အဲ့ဒီ git jams ကတော်ပေါ်မှာတော်ရဲ့ blockchain ပေါ်မှာတိဆောက်ထားတဲ့ဒီ NFT တွေအရောင်းအဝယ်လုပ်လို့ရတဲ့နေရာလေးတစ်ခုပါပေါ့နော် Connect Wallet ဆိုတာလေးကိုနေလိုက်တဲ့အခါမှာဒီ Wallet Connect လုပ်ဖို့အတွက်ပေါ့နော်ဘာတွေကို support ပေးတာလဲဆိုတာကိုဒီနေရာကနေရှာဖွေကြည့်လို့ရတယ်ဆိုတော့ဒီနေရာမှာဆိုရင် View All Wallet ဆိုတာလေးကိုနေလိုက်ပါအဲ့တော့ကျွန်တော်ရင်းနှီးနေပြီးသားဖြစ်တဲ့ Torkeeper ရှိမယ်နောက်တော့ဒီ Telegram ရဲ့ Wallet ရှိမယ် Mindor Wallet ရှိမယ် Torhub ရှိမယ်နောက်တော့ဒီ Wallet တို့bigit wallet တို့စသဖြင့်ဒါတွေရှိပါတယ်ပေါ့နော်ဒီထဲကားမှာကျွန်တော်တို့ရင်းနှီးတာက Telegram ရဲ့ wallet ရှိမယ် Torkeeper ရှိမယ် Mindor wallet ရှိမယ် Torhub ရှိမယ်ဒါကိုပဲရင်းနှီးကြတယ်အခုနည်းနည်းလေးထပ်ပြီးတော့သိလာတာက OKX ရဲ့ wallet ပေါ့နော်ဒါတွေကိုအရင်သိလာကြပါတယ်ဒါပေမဲ့ဒီထဲမှာရှိတဲ့ wallet အကုန်လုံးကိုကျွန်တော်တို့ဒီအသုံးပြုလို့ရတယ်အသုံးပြုဖို့အကောင်းဆုံးကားတော့ကျွန်တော်ရဲ့ recommend ပေးပါဆိုရင် Torkeeper နဲ့ Torhub ပဲဒီနှစ်ခုကတော်တော်လေးကိုမှအသုံးပြုလို့ကောင်းတယ်ဒီမှာရှိနေနေတဲ့ deep wallet က Telegram ပေါ်မှာတိဆောက်ထားတယ် Telegram ရဲ့ mini app ပေါ်မှာတိဆောက်ထားတယ်ဆိုတော့ तू က application တော့မဟုတ်ဘူး Telegram ရဲ့ mini app ပေါ်မှာတိဆောက်ထားတဲ့ mini app လေးပဲဖြစ်ပါတယ်အခုကကျွန်တော် SafePal ကိုပြောပြမှာဖြစ်ပါတယ်အဲ့ဒီ SafePal ကို download ချဖို့အတွက်ကဒီအခု browser ပဲရောက်နေတာပေါ့နော် browser မှာမှ
the Chrome go down there. Maybe the browser go down there. The one is the AF safe part. No, the one is the AP safe part. So, the other one is the AF safe part. The other one is the AP safe part. The one is the AP safe part. The other one is the AP safe part. Software wallet apian go ma bo no the hot sorry software wallet apian go ma go wallet twe go ba tu a support pe de go wallet ye product twe go le be tu a thau tha de go wallet project twe go le tu a yang ne so di ma chi lai de so yin no tu ye go wallet twe bo bya de ni so do hardware wallet twe go le be tu a yang ne do do le go ma strong phit de a jaro product lo pyo lo ya de so security swan like de akama di na ma safe so bi lo shi ba de safepa.com so da ga tu ye officer site le be phit de so da go twa bi do tu ye a chang ya go phat shu lo ya ba de da mai di video ma nga chano tu ye wallet go be adika pyo pyo twa ma so di a chang a ni le be ba ba de na tor tor mya mya do blockchain twi a kou long go go tu a support pe de a lo software wallet yo hardware wallet yo na khu lo go tu a lou lou de တော်တော်လေးကိုမကောင်းတယ်လို့ပြောလို့ရတယ်။အရင်တုန်းကတော့ကျွန်တော်သုံးဖူးတယ်ဒါပေမဲ့တိတ်တော့မသုံးဖြစ်ဘူးပေါ့နော်။ဒါပေမဲ့အခုနောက်ပိုင်းမှာဒီနည်းနည်းလေး wallet တွေကဘယ်လိုပြောရမလဲ strong ဖြစ်တဲ့ဟာကိုလိုက်ရှာရင်းလိုက်ရှာရင်းနဲ့မှအခုကျွန်တော် SafePal ကိုတွေ့တယ်ပေါ့နော်။အဲ့ဒီ SafePal ကိုပဲကျွန်တော်အခုဟိုပြောပြတာပေါ့ဗျာ။အခုဒီကောင်းကို down ဖို့ attack ဆိုရင်တော့ဒီနေရာမှာ download ဆိုတဲ့ဟာလေးရှိပါတယ်ဒါလေးကိုနှိမ့်လိုက်။အဲ့လိုကိုနှိမ့်လိုက်တဲ့အခါကျရင် तू က download ချလုပ်ရတဲ့နေရာကိုရောက်သွားလိမ့်မယ်။အဲ့တော့ iOS address ရှိတယ် Android address ရှိတယ်အဲ့ဒီမှာမှာ Android မှာမှာမိမိက Play Store သုံးလို့မရဘူးဆိုရင်တော့ download APK ဆိုပြီးတော့ဒါရိုက်အနေနဲ့ download ချလို့ရတယ်သူ့ရဲ့အထဲမှာက feature တွေကတော်တော်လေးကိုမစုံနဲ့ဆိုတော့ तू က browser တွေနဲ့လည်းပဲ तू ကအလုပ်လုပ်တယ်နောက်တော့ဒီနေရာမှာfan one တွေလည်းပဲရှိပါသေးတယ်ပေါ့နော်စသဖြင့်ထားပါတော့ဗျာကျွန်တော်သုံးပါက mobile ပဲဆိုတော့ဒီနေရာမှာGoogle Play Store ကနေပြီးတော့ download ချလိုက်မယ်။မိမိက Google Play Store ကို download ချလို့မရဘူးဆိုရင်အောက်မှာတွေ့မြင်နေရတဲ့ဒိုင်းရိုက် download ချလိုက်ပါတော့ browser နဲ့ဒိုင်းရိုက် download ချလိုက်ကျွန်တော်တို့ Play Store ကနေပြီးတော့နှိမ့်လိုက်မယ်။ Okay so ဒီလိုနှိမ့်လိုက်တဲ့အခါမှာသူက Play Store ကိုရောက်သွားတယ် download ချခိုင်းတယ်။ကျွန်တော်က download ချပြီးသားဖြစ်တဲ့အတွက်ကြောင့် open ဆိုတာလေးကိုနှိပ်ပါမယ်။ဆိုရင်တော့သူ့ရဲ့ app လေးကပွင့်လာလိမ့်မယ်။အဲ့လိုမျိုးပွင့်လာတဲ့အခါမှာသူရဲ့ introduction လေးဘာညာရေးရတယ်ပေါ့နော်မင်းရဲ့ချက်တာမှုတွေအကောင်လုံးကိုကျွန်တော်နဲ့အတူလှုပ်ဆောင်လိုက်ပါဘာညာစသဖြင့်ပေါ့ဗျာဒါလေးတွေရေးထားတယ်ဆိုတော့ဒီနေရာမှာ तू က EVN support EVN တွေ EVN တွေကို support ပေးတာအပြင်ကိုမှ non EVN တွေကိုလည်းပဲ तू က support ပေးတယ်ဒီတဲကမှာမှာ Bitcoin တွေ Ethereum တွေစသဖြင့်ဒါတွေအကောင်လုံးကိုရတယ်အော် तू မှာပိုကောင်းသွားတာကတခြားသော wallet တွေမှာကဒီ swap ပဲလုပ်လို့ရတယ်ပေါ့နော်ဒါပေမဲ့သူ့မှာက swap အပြင်ကိုမှဒီ bridge တွေပါလုပ်လို့ရတယ် bridge ဆိုတာကတရားပြောတာပေါ့နော်အဲဒီတရားကိုပြောခြင်းဖြစ်တယ်အဲထားပါတော့ဗျာအထဲဝင်ရောက်တော့မှကျွန်တော်ထပ်မဲ့ပြီးတော့ပြောပြပေးမယ်ဆိုတော့ဒီမှာတခြားသောဟာရှိတယ်ဗျာထားလိုက်တော့တခါနဲ့ရှင်းလိုက်ကောင်းမလားမသိဘူး okay နောက်တခါနဲ့ပဲပြောပြပေးလိုက်ပါမယ်အဲ့တော့ swap လုပ်လို့ရတဲ့အပြင်ကိုမှ bridge တွေပါရတယ် bridge ဆိုတာကဥပမာကျွန်တော်ရဲ့ဒီ USDT ကတော်တော်ရဲ့ blockchain ပေါ်မှာရှိတယ်။ဒါပေမဲ့ဒီကောင်းကိုကျွန်တော်ဒီ Binance Smart Chain ပေါ်မှာရှိတယ်။ USDT အပြင်ကိုပြောင်းလဲခြင်းတယ်။ဒီအခါမှာသူ bridge ဆိုတဲ့ service ကိုသုံးရတယ်ပေါ့နော်။ဒါတွေကဒီ safe ပဲမှာရတယ်။နောက်တော့က D app တွေပေါ့နော် decentralized ဒီ app တွေကိုလည်းပဲသူ့ပေါ်မှာ support ပေးတယ်။ဆိုလိုတဲ့ပုံစံကဗျာဒီ swap လောက်တာတို့စသဖြင့်တခြားတော့မတူညီတဲ့ဒီ decentralized app တွေတော်တော်များများကိုသူ့ပုံမှာ support ပေးတယ်။ပြီးွားရင်ကျွန်တော်တို့တွေရဲ့ information တွေအကောင်လုံးကိုကိုလည်းပဲ software wallet အပြင်ကိုမှ hardware wallet တွေနဲ့မှချိတ်ဆက်လို့ရပါတယ်ဆိုတော့သူကရေးထားတယ်။ဆိုတော့ IFSF တဲ့ဒါလေးကိုနှိပ်ပြီးသူရဲ့ terms and conditions တွေကိုကျွန်တော်လိုက်နာပါမယ်ပေါ့နော်။ case study ဆိုတာလေးကိုနှိပ်ပါ။မိမိရဲ့password ကိုထည့်ပေးရပါမယ်နော်။ကိုယ့်ရဲ့ password ကဘာထည့်မှာလဲပေါ့ဒီနေရာမှာကျွန်တော်ထည့်မဲ့ password က1 2 3ပေါ့နော်။ပြီးွားရင် 789 ဆိုတော့ကျွန်တော်ဒါလေးရေးလိုက်မယ်1 2 3 78 sorry မှမလို့789ဆိုတာလေးကိုရေးလိုက်မယ်ပြီးရကိုယ့်ရင် fingerprint လေးပေါ့နော်ထည့်မယ်ဆိုလို့ရှိရင်လည်းထည့်မထည့်ဘူးဆိုလို့ရှိရင်လည်းထည့်လို့ရတယ်ဆိုတော့ကျွန်တော် wallet SafePal ရဲ့ account ဖယ်တည်လိုက်တာအောင်မြင်သွားပါပြီပေါ့နော်သတိပြုရမှာက SafePal ကကျွန်တော်တို့ရဲ့ password တွေ passcode တွေ pin code တွေ private key တွေ mnemonic face key တွေစသဖြင့်ဒါလေးတွေအကုန်လုံးကိုကိုသူကရယူထားခြင်းမရှိဘူးဒီတွေကြောင့်မိမိဘာသာပဲမိမိတိတ်ထားရမှာဖြစ်ပါတယ်
Stamp saver Johnny so how do I detail you do I come save ye how well wallet it wait how let them how so well wallet go to my last from me by it don't know my god so well wallet go to my bar did it on so well wallet so I live on a be like the dinia ma lolo yare yare I mean jala are a cool bear create low mala she need to be the pneumonia's fake key to go to my private key go to my keystone go to my la Another dioga da, generate the machine you bought a digital digital skip, lobby like bame. Not Google, Google Drive poma. Tainta de, the face key, private key, the go, you be a restore low mala, satapi, a little shibare. Tono ga, create a new wallet, so a lego ben ne bame. Okay, daligo ne late. Okay, you bono, Mimi ga, dinia, ma se bego, yendoga, shop, who did omaha. The trust wallet or South Bit a little go down there so yeah, Eddie Marshide, Nimones Fizz Gigo Nebi or Diboma, Import Lalalu Yabare, Genomaga, Midi, a Yamamashi de Rapide Rejan, create a new wallet or a Lego by Nebi Labame, Diniama, Paswala Dambare, Tito, sorry, Mawalu, Tinito, Koshe, Go, but not Tagush, Nelade, Go, a money day, 1, 2, 3, Koshe, Go. Okay, yabi. So now me lila down my now mega to take any beyond this a teacher of Pelu Yabar alone is a teacher of Pelu Yare. So easy rally by Pele Bame, continue so rally go Nebame. Solution to Wallego, create lonely bibe bare, Diniama, Wallego, create lo bidane, Nimones face key rego, Google Drive of Madame with a stroller maladamo, pick at Minerary Lo Mala, but a little mede. ဒီနေရာမှာကျွန်တော်ကစကစ်ကိုပဲနေလိုက်ပါမယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့ဒီဒီမိုနစ်ဖေ့စ်ကီးတွေမြေဝါမှာဖြစ်တဲ့အတွက်ကြောင့်ပေါ့နော်။ဒါမိသူတစုံတယောက်ကိုမှပြလို့မရပါဘူး။အဲ့ဒီရရှိပါတယ်။ပြလိုက်ရင်တော့အကုတ်ကုတ်ဝါမှာပဲပေါ့နော်။ပေကက်မင်နျူရယ်လီဆိုပြီးတော့မိမိရဲ့နီမိုနစ်ဖေ့ကီးကိုတိတ်ထားပါ။ဒါဒီအရေးအကြီးကြီးပါတယ်။အဲ့ဒီနီမိုနစ်ဖေ့ကီ
SafePal ရဲ့ဒီဒီ app ကိုထုတ်တဲ့သူကလည်းပဲမကူညီပေးနိုင်ပါဘူးမြည်သူတစ်စုံတစ်ယောက်မှမကူညီပေးနိုင်ပါဘူးပေါ့နော်ဒါကြောင့်မို့ဒါဒီအရင်အရေးကြီးပါတယ် Nemonis Face ကိုမိမိယုံကြည်စိတ်ချရတဲ့စာရွက်ပေါ်မှာထည့်ပြီးတော့ရေးထားပြီးရင်တင်ထားပါပေါ့နော်တစ်စုံတစ်ယောက်ကမှပြလို့မရပါဘူးအဲ့တော့ဇက်ကားတွေထဲမှာမြင်ဖူးပါလိမ့်မယ်အာ USB stick လိုမျိုးလေးလေးเนาะအဲ့ဒါ USB stick ထဲမှာကဒီဒေါ်လာမီလီယံဘီလီယံနဲ့ချီနေသူက access တွေကိုတင်ထားတယ်ဒါကိုကျွန်တော် hardware wallet လို့ခေါ်တယ်အဒီကောက်ကိုအခုဒီမှာကျွန်တော်သုံးနေတယ် SafePal နဲ့ connect လုပ်ပြီးတော့ချိတ်ပြီးတော့သုံးလို့ရတယ်ဒါပေမဲ့ဟိုမှာတော့ရုပ်စင်စာကားပေါ့ဗျာဒါပေမဲ့တကယ်လက်တွေ့မှာသုံးတဲ့အတိုင်းဒီမှာလည်းပဲ sorry ရုပ်ရှင်ထဲမှာသုံးတဲ့အတိုင်းတကယ်လက်တွေ့မှာလည်းအဲ့မျိုးလို့သုံးလို့ရတယ်ဆိုတာကိုဟိုပြောပြတာပေါ့နော်ဆိုအပေါ်မှာရှိတဲ့ skip ဆိုတာလေးကိုပဲကျွန်တော်နှိပ်ပေးလိုက်ပါမယ်အဲကျွန်တော်က backup တော့မလုပ်တော့ဘူး skip for now ဆိုတာလေးကိုနှိပ်လိုက်တဲ့အခါမှာအမန်ဂျစ်လေးနဲ့ဆက်ပြီးသွားပြီးဖြစ်ပါတယ် stock uses wallet ဆိုတာလေးကိုနှိပ်ပေးလိုက်မှာဖြစ်ပါတယ်ဒါဆိုရင်တော့အောင်မြင်စွာနဲ့ပဲ with 3 wallet တစ်ခုပေါ့နော် SafePal ရဲ့ with 3 wallet တစ်ခုကိုကျွန်တော်ဖန်တီးလိုက်တာအောင်မြင်သွားပြီးဖြစ်ပါတယ်blockchain တွေကရှိသမျှ blockchain တွေအကုန်လုံးဒီပါသူက support ပေးတယ်။ဒီကနေပြီးဥပမာဆိုပါစို့ top blockchain ကိုရှာကြည့်နေဆိုရင်တော့ tong ဆိုတဲ့လေးကိုရွေးချယ်ပြလိုက်လို့ရတယ်။အဲ့လိုမှမဟုတ်ဘဲနဲ့ဒီ on ဆိုတဲ့နေရာကနေပြီးတော့ဥပမာ top ပဲဆိုပါစို့ oh hey sorry ok ဝယ်ရင်းနေလိုက်နော် ton top ဆိုတာကိုရွေးပြီးတော့ဒီမှာအပေါင်းလေးနဲ့ဒါကိုနှဲလိုက်တဲ့အခါမှာဒီမှာတော်တစ်ခုပဲကြံပါပြီပေါ့နော်တခြားသောဟာတွေတုံးကျင်နေဆိုရင်တော့ on ဆိုတာလေးကိုနေချလိုက်တဲ့အခါမှာအစီပြေသွားပြီဖြစ်ပါတယ်သူ့ရဲ့အထက်မှာမှာ boundary နဲ့လည်းပဲချိန်ဆလို့ရတယ်နောက်တော့decentralized finance ပေါ့နော်ဒါတွေနဲ့ချိန်ဆလို့ရတယ် NFT တွေနဲ့လည်းပဲလုပ်လို့ရပါတယ် NFT ကမှာ blockchain ပေါင်း16000နဲ့ချိန်လို့ရတယ်အစီပြေတယ်ပေါ့နော်အကယ်၍သာမိမိကဒီ Telegram ရဲ့ tap2n ကနေပြီးရလာတဲ့ airdrop တွေကိုဒီတင်ထားခြင်းနဲ့ဆိုရင်တော့ဒီကောင်နဲ့လာရောက်ပြီးတော့ချိန်လို့ရပါတယ်ပေါ့နော်ဥပမာအနေနဲ့ဆိုပါစို့not coin ပေါ့ NOD not တိကျတာကဒီနေရာမှာ not တော့မရှိတော့ဘူးဆိုတော့ on ကိုနှိပ်ပြီးတော့တော်ကိုရွေးလိုက်မယ် okay ရွေးပြီးတော့ဒီနေရာကနေ NOD not ပေါ့နော်ဒါလေးရှာလိုက်မယ်ရှာလိုက်တဲ့အခါမှာသူကတော့မရှိနေဘူးဒီအတွက်ကြောင့် add not ဆိုပြီးတော့ရေးပေးလိုက်ပါမယ်အဲဒီနေရာကနေ
NOT knock ဆိုပြီးတော့သူ့ရဲ့ blockchain ကအဲ့ဒီနေရာမှာဒါလေးတွေ့လားမသိ NOT knock ဆိုပြီးတော့ tor logo လေးနဲ့ဒီမှာ tor coin လေးရှိတဲ့တာကိုအပေါင်းလေးနှိပ်လိုက်တဲ့အခါဆိုရင်တော့အဆင်ပြေသွားပြီဖြစ်ပါတယ်ဗောနော်ဒီနေရာမှာကျွန်တော်ရဲ့ address တွေပါတခါတယ်ပေါ်နေပါတယ်ဒါတော့ public key ပါအဆင်ပြေပါတယ်ဒါပြလို့တော့ရတယ်ကိစ္စမရှိဘူးဗောနော် okay ဒါလေးမျိုးလို့လို့ရပါတယ်အဲ now dot ဒီနေရာမှာ market ဆိုတဲ့ဟာလေးရှိပါတယ် market ဆိုတာလေးကဈေးကအတေအကျဖြစ်နေရလားစသဖြင့်ဒါလေးကိုကြည့်လို့ရပါတယ်ဗောနော် in fabric ဆိုတာလေးကိုနေပြီးတော့ဒီနေရာမှာ bitcoin ရဲ့ဈေးကဘယ်လောက်ရှိတာလဲဒါလေးကိုကြည့်လို့ရပါတယ်အဲကြည့်လို့ရတဲ့အပြင်ကိုမှာ swap လုပ်လို့ရတယ်နောက်တော့ trip တွေပါလုပ်လို့ရပါတယ်ဗောနော်အဲ့တော့ swap လုပ်တယ်ဆိုတာက USDT ကနေပြီးတော့bitcoin ကိုပြောင်းမယ်နော်အဲ့လိုမှမဟုတ်ပဲねဘေးကွိုင်ကနေမှ USDT ကိုပြောင်းမယ်အဲ့ဒီ swap လုပ်တယ်ဆိုတာက blockchain တစ်ခုတည်းပေါ်မှာပဲရတယ်ပေါ့เนาะအဲ့တခြားသော blockchain တွေနဲ့ပေါင်းပြီးတော့လုပ်မယ်ဆိုရင်တော့ bridge ဆိုတဲ့ service လေးကိုအသုံးပြုဖို့လိုအပ်ခြင်းပဲဖြစ်ပါတယ် trade လုပ်တယ်ဆိုတာကအယောင်အဝယ်လုပ်တာကိုခေါ်ဆိုခြင်းပြည်တဲ့ဥမာ spot trading လုပ်မှာလား future trade လုပ်မှာလားစသဖြင့်ဒါလေးတွေကိုပြောခြင်းပဲဖြစ်ပါတယ်အဲ့ဒီအကြောင်းအရာတွေမှာမှာဟို swap နဲ့လည်းပဲကျွန်တော်တို့ကရင်းနှီးတယ်လေနော်အဲ့တော့ trade နဲ့လည်းပဲရင်းနှီးရဖြစ်တဲ့အတွက်ကြောင့်သိမယ်လို့တော့ထင်ပါတယ်အဲ့တော့ swap ကိုနေလိုက်တဲ့အခါမှာ bitcoin ဘောကနေလုံးမလား solana ဘောကနေလုံးမလားပြီးရင်ဒီအောက်ကတခုကဘာလဲတော့မသိဘူးပေါ့နော်အဲ့တော့ကြော်လိုက်ပါမယ်ဒါပါတော့အဲ့ဒါလေးတွေလုံးလို့ရတယ်နောက်တော့ explore ပေါ့နော် explore ကတော့ဒီ defi တွေကိုရှာလို့ရတယ်ဒီ centralized app တွေကိုရှာလို့ရပါတယ်ဒီနေရာမှာ binance ရှိတယ် bake ရှိတယ်စသဖြင့်အများကြီးပဲ trendy ဖြစ်နေတဲ့ဟာတွေရော top ပေါ်မှာရောက်နေတဲ့ဟာရော bsc စသဖြင့်ပေါ့နော်သူ့ရဲ့သဘောတဘာဝအတိုင်းပဲ app တစ်ခုထဲမှာအကုန်ရပါတယ်ဆိုတဲ့ပုံစံမျိုးနဲ့သူ့ရဲ့စွမ်းဆောင်ရည်ကအဲ့လိုမျိုးလေးတွေလှူထားပေးပါတယ်အများကြီးပဲရှိတယ်နောက်တော့ဒီနေရာမှာ swap ပေါ့နော်ခုနကကျွန်တော်ပြောနေတဲ့ swap အဲ့ဒီ swap မှာ bitcoin ကနေပြီးတော့ usdt ကိုပြောင်းပါလားစသဖြင့်ဒါလေးတွေကိုအချိန်ပြောင်းလုပ်လို့ရတယ်bridge ပေါ့နော် bridge ဆိုတဲ့သဘောတဘာဝကဥပမာအနေနဲ့ usdt ပဲဆိုပါစို့ဟိုနေဥမာပါလို့အဲ့ဒီ usdt ကိုမှဒါလေးကိုနှိပ်လိုက်တယ်အဲ့လိုနှိပ်လိုက်တဲ့အခါမှာအပေါ်ကကွာတော့ erc ပေါ့နော် erc ဆိုတာက ethereum blockchain ကိုပြောတယ်ဥပမာဆိုပါစို့ solana အဲ့ဒီ solana ကနေပြီးတော့ tor ကိုယူသွားမယ်ဆိုပါစို့ဒါဆိုရင် network ကမတူတာဖြစ်တဲ့ကြောင့်သိချတာကဂျားမှာပေါင်ကူးလေးခံဖို့လိုအပ်တယ်အဲ့ဒီပေါင်ကူးကိုကျွန်တော်က bridge ဆိုပြီးတော့ခေါ်နေအဲ့ဒီ surface ကိုတုံးပြူပြီးတော့မှဒါလေးလုံးလို့ရပါတယ်မဟုတ်ဘူးဆိုလို့ရှင်တော့အဆင်မပြေဘူးပေါ့နော်တုံးလို့မရဘူးလုံးလို့မရပါဘူးပြီးရေး buy sell လို့မလား buy sell လုပ်တယ်ဆိုတာကဒီဘယ်လိုပြောမလဲcredit card တွေနဲ့ချိန်ပြီးတော့သွားလို့ရတယ် exchange ဆိုတာကဒီမှာ binance exchange နဲ့ချိန်တာတို့ abx နဲ့ချိန်တာတို့ bitcoin နဲ့ချိန်တာတို့စသဖြင့်ဒါလေးတွေကိုလုံးလို့ရတယ်ပေါ့နော်အဲ့ exchange တွေနဲ့ချိန်ဆက်ပြီးတော့ trading လုပ်တာစသဖြင့်ဒါလေးတွေကိုလုံးလို့ရတယ်ဆိုတာကိုပြောတာပါနောက်ဆုံးမှရှိနေတဲ့ earn ပေါ့နော်အဲ့ဒီ earn ဆိုတဲ့သဘောတဘာဝကဒီအတိုးတွေရှာပြီးတော့စုလို့ရတယ်ဆိုတဲ့ပုံစံပြောတာပုံမဲ့အဖြစ်ပြဒီ SafePal မှာကျွန်တော်ဒေါ်လာ1000အပ်ထားမယ်အဲ့ဒီဒေါ်လာ1000ကနေပြီးတော့တလကြာရင်ငါဘယ်လောက်ရမှာလဲနှစ်လကြာရင်ငါဘယ်လောက်ပြန်ရမှာလဲစသဖြင့်အဲ့လိုမျိုးအတိုးထွေကိုပြန်ရှာလို့ရတဲ့နေရာလေးပေါ့နော်ဆိုတော့ဒီနေမှာကျွန်တော်ကဥပမာအနေနဲ့တော့မပြတော့ဘူးဘာကြောင့်လဲဆိုတော့ wallet ကခုမှဖန်တီးလိုက်တယ်ပက်ဆက်လည်းတပြားမှမရှိပါဘူးကျွန်တော်မှလည်းမရှိတာဖြစ်တဲ့အတွက်ကြောင့်ဟိုမပြတော့ဘူးပေါ့နော်အဲဆိုတော့မိမိကဒီ Telegram ရဲ့ဒီ WN တွေကိုလုံနေတယ် Talkie Bar တွေနဲ့ပဲချိတ်ဆက်နေတယ်ဆိုရင်တော့ဒီကောင့်ကိုလည်းပဲဟိုလာရောက်ပြီးတော့ချိတ်ဆက်ပြီးတော့အသုံးပြုကြည့်ပါဗောနော်အဆင်ပြေရင်လည်းပဲအဆင်ပြေမှာဗောမိမိနဲ့ကိုက်ရင်လည်းပဲကိုက်မှာပဲဗောနော်ဒါပေမဲ့ဒီကောင်ကတော့နည်းနည်းတော့ရှုပ်ပါတယ်ဒါပေမဲ့ security အရာကတော်တော်လေးကိုမှ strong ဖြစ်တယ်လို့ပြောလို့ရတယ်ဒါမတုံးလည်းပဲကိစ္စမရှိဘူးဒါပေမဲ့တည်ထားတက်တာဆိုလို့ကျွန်တော်ကမျှဝေပြခြင်းဖြစ်ပါတယ်အဲ့တော့ video ကလည်းနည်းနည်းရှိတယ်အကြောင်းအရာတွေကလည်းပြောဖို့အတွက်ကအကုန်အားပါပြီပေါ့နော်โอเคဆိုတော့နောက်တဲ့ဗီဒီယိုမှာတွေ့ပါမယ်ခင်ဗျာအားလုံး thank you ပါ